အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာကြီးထိုင်အောင်လင်းရဲ့တပတ်စာတဲတော်ဘီရင်ဟောစင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစင်ကြီးကိုနားမစင်ဟောစင်ကြီးကိုနားမစင်ဒီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးသွားကြပါအောင်ခင်ဗျာ like and share လေးလည်းလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ကဲခုဆက်လက်ပြီးတော့ဆရာကြီးထိုင်အောင်လင်းရဲ့ဟောစင်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာဆက်ကိုရရှင်းလိုက်ဆက်ကိုရရှင်းလိုက်တနင်္ဂနွေသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်ဗျတနင်္ဂနွေသားသမီးရဲ့ယခုအချိန်ယခုကာလမှာတော့ခရီးအနီးဝေးတွေတွားတဲ့အချိန်ဖြစ်ပါတယ်လွန်စွာပြည့်ရှင်ပွဲကောင်းသောခရီးတွေတွားမယ်မိသားစုလိုက်အတင်းလိုက်အဖွဲလိုက်အုပ်စုလိုက်ကျော်ရှင်ပွဲကောင်းသောခီးတွေကိုတွားတဲ့အချိန်ဖြစ်ပါလေဗျ။တွားဖို့ပေါ်လာရင်တော့ရှဲတင်းတာတွားပါဗျ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ငွေဝင်ကျမ်းမဲ့ကာလတစ်ခုကိုရောက်လို့နေပါလေဗျ။ဒီမိစေပေါင်းတဲ့ကအီဥေဩအောင်လို့ပါလို့ပါတဲ့သူတွေကိုယ်ကောင်းကျူးပေးရဲ့၎င်းတို့နဲ့တူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်သမျှအားလုံးဆက်ဆက်ရရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျ။မိမိအိမ်နေရာထိုင်ခင်လုပ်နေရာထိုင်ခင် decoration ပိုင်းပြုပြင်ခြင်းပြင်ဆင်ခြင်းမွမ်းမံခြင်းတွေလုပ်ရတဲ့အချိန်လည်းဖြစ်ပါတယ်ဗျ။သာသမီနဲ့ပတ်သက်တဲ့ကိစ္စတေချာမျက်စိတောက်လျှောက်ကြည့်နေဖို့လိုအပ်ပါတယ်။အောက်လက်ငသားနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရပါဘူးဗျ။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ရှေ့ရဲ့ကြော်မှဝယ်ပါဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးရန်ရှိလာလို့မင်းဟိုရခင်ရခင်ကဖြစ်ခဲ့ဘူးတော့ပြဒနာအဟောင်းရန်ဟောင်းနေတယ်ကိုယ်တဖန်ပြန်ပြီးတော့စောင့်ကြည့်နေတာမျိုးတွေ့ရပါတယ်ဗျအချီးရဲနဲ့ပတ်သက်တဲ့ကိစ္စအိမ်အောင်ရဲနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တာယာချင်းစူပြချင်းကြည်နူးချင်းပျော်ရွှင်ခြင်းဆိုတဲ့အချိန်ကာလကောင်းတွေကိုဖြတ်သန်းမှာဖြစ်ပါတယ်ဗျကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးကတော့ဘာမှမဟုတ်ဖဲနဲ့ချောင်းဆိုးတာတို့နှာစည်းတာတို့တုပ်ကွေးသဘောမျိုးလေးဖြစ်တတ်ပါတယ်ဗျရှင်မထဲမှာမောတာလို့ကြက်တာလို့လည်းဖြစ်တတ်ပါတယ်ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေဒိဋ္ဌံပြီးတစ်မျိုးညွန်ကြားပြဆိုရမယ်ဆိုရင်တော့နှုတ်တော်ဗုဒ္ဓဓမ္မတာတ္ထီအောင်ပြီးနှုတ်တော်ဗုဒ္ဓဓမ္မတာတ္ထီအောင်ပြီးဆိုပြီးတော့ဒီနေ့ကိုပရိ6ပတ်စိတ်ကမှာပဲဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ65ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့လေးကဏ္ဍတိတိဝင်လာဖို့ရှိပါလေ400လို့400လို့4000လို့4000လို့340လို့340လို့3400လို့ဝင်လာတတ်တဲ့အခြေအနေဖြစ်ပါလေဗျတပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်ရဲရဲပါတဲ့ဝတ်စားတွေဝတ်စင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံအသာစီးရမှာပဲဖြစ်ပါလေတပတ်စာတဲတော့ရတဲ့အောင်ညွှန်ကြားပြဆိုရမယ်ဆိုရင်တော့စွန်းကန်ကြွားတဲ့ဖုံးကြီးကိုပူတင်းပေါင်မို့လောင်းလှူလိုက်ခြင်းအဖြစ်လူကြီးမျိုးမှာကြုံတွေ့ရမယ်ကန်စတာအညံ့ခိုက်ကြီးပြေပြောက်ပြီးကောင်းကျိုးချမ်းသာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျကျွန်တော်ကတော့တလင်းလာသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်တလင်းလာသားသမီးရဲ့ယခုချိန်ယခုကာလမှာတော့တောင်တန်းနေရှိတဲ့နေရာတွေကိုခရီးထွက်ဖို့ပြင်ဆင်နေပါတယ်စိုင်းပြင်နေပါတယ်ဗျကောင်းတော်သွားခြင်းဖြစ်တယ်ရဲတင်းသာသွားပါဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနေနဲ့ပတ်သက်တဲ့ကိစ္စတွေမှာဘဝမှာအချိန်တစ်ခါမှမမျောမှန်းထားတဲ့အဆင့်တန်းတစ်ခုထိမြင့်တက်သွားဖို့ရှိတယ်။အိမ်စ်ဝင်တိုက်စ်ဝင်မယ်ဗျ။မိမိတ်ဆွေပေါင်းတဲ့ကရှားရလာဝပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူပူတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေအဆင်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။တတိထားမင်းနဲ့နေရှိပါတယ်။အဲ့ဒါကပါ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 မပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမယ့်အချိန်ဖြစ်ပါတယ်ဗျသာသမီနဲ့ပတ်သက်တဲ့ကိစ္စအရွယ်ရောက်ပြီးသားသာသမီရှိတယ်ဆိုရင်အိမ်ရန်နေထွက်သွားတာမျိုးတွေကြုံရတတ်တယ်တေချာစောင့်ကြည့်နေဖို့လိုအပ်ပါတယ်အောက်လက်ငယ်သားတော့အဟောင်းတွေထွက်အစ်စ်တွေရှောက်လာတတ်တဲ့အချိန်ဖြစ်ပါတယ်ဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေနှစ်ပတ်ကျော်မှဝယ်ပါ
ရန်နဲ့နောက်ချက်နဲ့ပတ်သက်ပြီးရန်ရှိလာလို့မေးကိုစောက်ကြည့်နေတဲ့အမျိုးသားယောက်ျားတဦးရှိပါတယ်ကိုထံတို့ဆရာတူတွေဘိုးတော်တူတွေလိမ့်လေလှည့်ပြမဲ့သူတွေလည်းရောက်လာတတ်တာကိုတတိထားမှာဖြစ်ပါတယ်ချီရေးနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုယ့်ပုံမှာလွန်စွာချစ်တတ်သောလွန်စွာမှနားလည်တတ်သောလွန်စွာမှတဝင်တူသောချစ်သူအိမ်တော်ဗတ်မျိုးနဲ့စုံစည်းရတတ်တဲ့အချိန်နဲ့ဖြစ်ပါတယ်ဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ခြေထောက်တစ်ဖက်ကတ်တာလို့လက်တစ်ဖက်ကိုက်တာလို့ဒါလေးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံဒီတစ်မျိုးညွန်ကြားပြဆိုရမယ်ဆိုရင်တော့ကုံတော်ကိုးပါပရိကိုးပဲစိတ်ကမှာပဲဖြစ်ပါတယ်ဗျမိမိအကန့်တရားအကောင်းဘက်ကိုဥတည်ပြီးသွားနေတာ60ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ကိုးကနန်းတိတိငွေဝင်လာဖို့ရှိပါတယ်900တို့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 390တို့390တို့3900တို့3900တို့ဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်လက်ကြီးကလာညွန်ကြပြဆိုရမယ်ဆိုရင်တော့အပြာရောင်များများပါတဲ့ဝတ်စားတွေဝတ်စင်ခြင်းအပြင်ကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်စာတဲတော့ရတရားကိုညွန်ကြပြဆိုရမယ်ဆိုရင်တော့စီချက်ခောက်ဆွဲ၃ပကံမြတ်စွာဘုရားကတ်လူပူဇော်လူတန်းခြင်းအပြင်ကံစားတာညံ့ခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာတွေရောက်ရှိအင်္ဂါသာသမီးတို့တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။အင်္ဂါသာသမီးရဲ့ဒီချိန်ဒီကာလမှာတော့ဆရာသမားလိုပုံကိုယ်တွေတပည့်အောက်လွယ်ငယ်သားတို့ပုံကိုယ်တွေနဲ့တိုင်းတိုင်းဝုံဝုံစုစုစီစီညီညီညွတ်ညွတ်လုပ်ပိုင်ရတဲ့လုပ်ငန်းတွေပေါ်လာတတ်တဲ့ချိန်ဖြစ်ပါတယ်။မိမိအိမ်သူဆရာတော်သမားတို့ပြပုံတော်တွေလက်ဆောင်ရတတ်တဲ့တကိုးကြီးဖျားတွေရဲ့ပုံတော်တွေအိမ်ကိုကြွလာတတ်တဲ့ချိန်ဖြစ်ပါတယ်။ဩဇာပစီပိုင်းငွေကြီးပိုင်းနေနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ရွှေဝင်လာပါလိမ့်မယ်ရွှေတုံးတို့ရွှေအခေါက်တို့ရွှေနန်းကျိတ်တို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်ဘီမိတ်ရွှေပေါင်းတဲ့တာဟနာမည်ပါတဲ့သူတွေကိုယ်ကောင်းကျိုးပြီး၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိဓာမနေ့နဲ့နေရှိပါတယ်အဲ့ဒါကတော့ဆဆဆဆညပါတဲ့သူတွေကိုတော့တတိဓာရှောင်ကျင်ရမယ်အချိန်ဖြစ်ပါတယ်ဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရပါဘူးဗျအောက်လွယ်ငယ်သားနဲ့ပတ်သက်တဲ့ကိစ္စမျက်စိတောက်ထောက်ကြည့်နေဖို့လိုအပ်ပါတယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့18ရက်ကျော်မှဝယ်ပါဗျရန်တယ်နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်ကိုယ့်ရဲ့အောင်မြင်မှုကိုယ့်ရဲ့တိုးတက်မှုကိုမနာလိုလို့ပြူစားစီရင်တိုက်ခိုက်နှောက်ယှက်တဲ့သူတွေရှိနေတာကိုတွေ့ရပါတယ်ဗျချင်းနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးမှလည်းတယောက်နဲ့တယောက်ခွဲခွာပြီးတော့အိမ်ပိုကောင်းပါလေဝေးကွာနေရဆိုရင်လည်းပိုကောင်းပါလေဗျဒီချိန်ဒီကာလမှာတော့ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့စီးကြိုယောဂါလေးဖြစ်တတ်ပါတယ်ခံစားရတတ်ပါတယ်ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးညွန်ကြားပြဆိုရမယ်ဆိုရင်တော့ဘုဒ္ဓောအောင်ပြီးဘုဒ္ဓအောင်ပြီဆိုပြီးတော့တနေ့ကိုပရိရှိပတ်စိတ်ကမှာပဲဖြစ်ပါလေဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ82ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့နှစ်ကနန်းနဲ့ပတ်သက်ပြီးဝင်မယ်200လို့2000လို့2000လို့2000လို့320လို့320လို့320000လို့320000လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်တပတ်စာလက်ကြီးကာလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်တို့အပြာရောင်တို့တွဲဆက်ထားတဲ့ကာလာတွေဝတ်စင်ခြင်းအပြင်ကံခွန်လန်းကောင်းနေရမှာပဲဖြစ်ပါတယ်တပတ်စာတဲတော့ရတရားကိုညွန်ကြားပြဆိုရမယ်ဆိုရင်တော့စမူသာ3ခုအမွှေးတိုင်3တိုင်ဖျောင်းတိုင်3တိုင်မြတ်စွာဘုရားကိုကတ်လူမှုစောလူတန်းပါဒါဆိုရင်တော့ကံစားတာအညံ့ညီပြပြောက်မှာဖြစ်ပါတယ်ကျွန်တော်ကတော့ထိုက်အောင်နေမှာဗျဘုဒ္ဓဘုရားသမီးတို့တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။ဘုဒ္ဓဘုရားသမီးရဲ့ဒီချိန်ဒီကာလမှာတော့ခရီးအနည်းဝေးတွေမကြခဏဆိုသလိုထွက်နေရတတ်ပါလေဗျ။ပြည်တွင်ခီရောပြပခီရောတွားတယ်လေအချိန်တွေကောင်းဖြစ်ပါလေ။ဒ
ตั้วผู้เยียท่าเยียเต็นตั้วบะเปียก้าวเนี่ยอศีมิเมอ้อมิเมဩဇာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ရွှေဝင်ခြင်းရွှေထွက်ခြင်းဆိုတာမျိုးတွေဖြစ်တတ်ပါတယ်။မိမိတ်ဆွေပေါင်းတဲ့ကကခကကငါပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျ။တတိထမနေနိုင်တွေကတော့အာဤဥဧဩအောင်လို့ပါလို့ပါတဲ့သူတွေကိုတော့တတိထရှောင်ကျင်ရမယ်ချိန်ဖြစ်ပါတယ်ဗျ။သားသမီးနဲ့ပတ်သက်တဲ့ကိစ္စစိုးရိမ်နာလို့ပူပန်နာလို့ဖြစ်တတ်ပါတယ်။ငွေကုန်ကြေးကြလေးတွေများတာမျိုးကြီးကြုံရတဲ့ချိန်ဖြစ်ပါတယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စစိတ်ညစ်ညူညင်ရတာမျိုးကြီးကြုံရတဲ့ချိန်လည်းဖြစ်ပါတယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့15ရက်ကျော်မှဝယ်ပါဗျ။ရန်တယ်နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မရှိတဲ့ဒီချိန်ဒီကာလမှာကိုယ်ရန်တွေဝိုင်းနေတာမျိုးကြုံရတဲ့ချိန်လည်းဖြစ်ပါတယ်။ကြည်ရင်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတယောက်နဲ့တယောက်စိတ်တဘောသားချင်းတွေမတိုက်ဆိုင်တာတွေဖြစ်တဲ့တည်းညှီလို့မရနှိုင်းလို့မရတဲ့ပုံစံမျိုးတွေကြုံရတဲ့တယောက်နဲ့တယောက်ဆုံးဖြတ်ချက်တွေမတူညီတာတွေကြုံရတဲ့တယ်ကိုကဖြူဆိုသူကမဲကိုကဝိုင်းဆိုသူကလီးတော့ဒီလိုပုံစံမျိုးလေးမျက်နှာကြောမတည့်တာမျိုးတွေဖြစ်တဲ့ကာလဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးကတော့ခါနာတက်ပါလေခါကြိုက်တက်ပါလေကြောက်ကပ်ကိုကြောက်မြူတဲ့ယောဂလေးဖြစ်တတ်ပါတယ်ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဘုရားဘုရားတကဝါအောင်ပြီးတကဝါအောင်ပြီးဆိုပြီးတော့တနေ့ကိုပရိရှိဘတ်စိတ်ကမှာပဲဖြစ်ပါတယ်ကိုယ့်ရဲ့တန်တရာအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ50ရာခိုင်နှုန်းရှိပါတယ်အကောင်း50အဆိုး50ဒွန်တွဲနေတဲ့ချိန်ဖြစ်ပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးဒီမှာတော့ရှစ်ကနန်းတိတိဝင်လာဖို့ရှိပါတယ်800လို့8000လို့7000လို့8300လို့3800လို့3800လို့ဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ညီညိုရအောင်လို့ကြက်သွေးရအောင်လို့များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကံတာစီရမယ်ကံခွန်လန်းကောင်းရမှာပဲဖြစ်ပါတယ်တပတ်စာတဲတော့ရတဲ့အောင်ညွှန်ကြားပြဆိုရမယ်ဆိုရင်တော့အမွေးတိုင်း3တိုင်းဖျောင်းတိုင်း3တိုင်းတောက်တော်ရီ3ခွက်စမူသာ3ခုမြတ်စွာဘုရားရှင်ဟာကတ်လူပူဇော်လှူဒန်းပါဗျကျွန်တော်ဇာတာပရိသသမီးတွေအတွက်တပတ်စာတဲတော်ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါဇာတာပရိသသမီးတွေဒီချိန်ဒီကာလမှာတော့ကောင်းတာပဲလှုပ်လှုပ်ဆိုးတာပဲလှုပ်လှုပ်တိုင်တိုင်မြင်မြင်ညှိညံနေလှုပ်တဲ့အချိန်ကာလဖြစ်ပါမိမိတူတဲ့တယောက်ထဲကိုယ်ပိုင်ဆုံးဖြတ်ချက်တွေနဲ့တစွထိုးလောက်တာတွေကိုတော့လုံးဝလုံးဝရှောင်ကျင်တဲ့နယ်အချိန်ဖြစ်ပါတယ်ဗျ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုယ်ပိုင်ဆိုင်တဲ့ပစ္စည်းတွေကိုတည်တည်ချာချာတင်စီထားဖို့လိုအပ်ပါတယ်။ကြားပြောက်တတ်တယ်၊ကပိုက်နှိုက်ခံတတ်တယ်၊တခိုးခိုးခံတတ်တဲ့အချိန်ဖြစ်ပါတယ်ဗျ။မိမိမိတ်ဆွေပေါင်းတဲ့နေရာရှာရလာဝပါတဲ့သူတွေကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထမနေ့နဲ့နေရှိပါတယ်အဲ့ဒါကတော့အာဣဥဧဩပါတဲ့သူတွေကိုတော့တတိထရှောင်ကျင်ရမယ်ချိန်ဖြစ်ပါလေဗျသာသမီနဲ့ပတ်သက်တဲ့ကိစ္စသာသမီမရှိသေးတဲ့သူတွေသာသမီဝင်မယ်အောက်လက်ငသားနဲ့ပတ်သက်တဲ့ကိစ္စနှစ်ယောက်ရောက်လာဖို့ရှိတယ်ကောင်းတော့လာခြင်းဖြစ်တယ်လက်ခံထားရမယ်ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးရန်ရှိလာလို့မင်းရှိရဲ့အဲ့ဒါကနှစ်ယောက်ပဲအမျိုးသားတဦးအမျိုးသမီးရတဦးကိုရန်လူနေတာမျိုးတွေ့ရတယ်တိုက်ခိုက်နေတာမျိုးတွေ့ရတယ်မကောင်းသောတတ်ပညာတွေနဲ့ပြုသွားတာမျိုးတွေရှိတယ်အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့လွန်စွာမှမာနာကြီးသောချစ်သူအိမ်တော်ဘက်တွေနဲ့စုံစည်းရတဲ့အချိန်လည်းဖြစ်ပါလေဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ခြေထောက်ကြွတ်တက်မယ်ကိုယ်ဒီလက်တွေကိုက်မယ်နာမယ်လက်တွေနာမယ်တုပ်ကွေးသဘောမျိုးတွေခံစားရတတ်ပါလေဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့သူကတော့အောင်ပြီသူကတော့အောင်ပြီဆိုပြီးတော့တနေ့ကိုပရိ6ပတ်စိတ်ကမှာပဲဖြစ်ပါ
ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ75ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တေကနန်းဝင်လာဖို့ရှိပါတယ်တရားတို့တထောင်တို့တသောင်းတို့တသိန်းတို့တိန်းတရားတို့တိန်းတထောင်တို့တိန်းတသောင်းတို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကံအသာစီးရမှာဖြစ်ပါတယ်တပတ်စာတဲတော့ရေလျာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကလေးသူငယ်တွေကိုချောကလက်ဒါနပြုပါဗျကျွန်တော်ကတော့ထိုက်အောင်လေးပါဗျတောက်ကြတာတမီးပြောတပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်တောက်ကြတာတမီးရဲ့ယခုချိန်ယခုကာလမှာတော့ကိုတူးတဲ့တက်ရောက်တဲ့ကိုပိုင်းဆုံးဖြတ်ချက်နဲ့တစွတ်ထိုးလောက်တာတွေကိုတော့လုံးဝလုံးဝရှောင်ကျင်တဲ့အချိန်ကာလဖြစ်ပါလေဗျ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနေနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့မပြည့်စုံတာတွေပြည့်စုံလာတဲ့အချိန်ဖြစ်ပါတယ်။ဝေးကွာနေတဲ့တငယ်ချင်းတွေဆွေမျိုးတွေနဲ့ပြန်လဲစုံစည်းရတတ်တဲ့အချိန်လည်းဖြစ်ပါလေဗျ။မင်းမိတ်ဆွေပေါင်းတဲ့ကခကကံကပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။မိမိအိမ်နေရာထိုင်ခင်းလှုပ်နေရာထိုင်ခင်းနေနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့စိတ်တိုင်းကြပြင်ဆင်ရမယ်၊မွမ်းမံရမယ်။ထူးသဖြင့်ဖျားစင်နဲ့ပတ်သက်တဲ့ကိစ္စလေးစီစဉ်ဆောင်ရွက်ရတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျ။သားသမီးနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်သတင်းရမယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားမယ်ခြင်းဖြစ်ပါကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ဆယ်ရက်အတွင်းဝယ်ပါဗျရန်နဲ့နောက်ချက်နဲ့ပတ်သက်ပြီးရန်ရှိလာလို့မင်းရှိတယ်ဘယူးဆိုင်ကမယ်ပေါ်လို့မရဘူးသွားတတိလာတတိစားတတိနဲ့နေရမယ်အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စကိုအာမနာတဲ့ဟောဟန်ပြက်ပြားတတ်တယ်ဗျကွဲတတ်တယ်ကွာတတ်ပါလေဗျကျမ်းမာကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကြောကုံအောင်နာမျိုးလေးတွေဖြစ်တတ်ပါလေရှင်ဘက်အောင်နာမျိုးလေးတွေဖြစ်တတ်ပါဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပီတမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အရဟံတိဋ္ဌိအောင်ပြီအရဟံတိဋ္ဌိအောင်ပြီဆိုပြီးတော့ဒီနေ့ကိုတရားရှင်လုံးပရိနဲ့တပတ်စစ်ဖို့ပဲဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာနိုင်ဒီပါစင်ရှိပါတယ်ဗျလက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့နှစ်ကဏ္ဍဝင်လာပါလိမ့်မယ်200 2000 2000 3000 3000 3200 3200 3000ဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်တပတ်စာလက်ကြီးကာလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်တို့အပြာရောင်တို့တွဲဆက်ထားတဲ့ကာလာတွေစကိုင်းဘလူးတို့ရောင်မျိုးလေးတွေဝတ်ဆင်ခြင်းအဖြစ်ကန်တာစီရမယ်ကန်ခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေရောက်မယ်တစ်ဖက်လူကိုပဲပါလာမှာပဲဖြစ်ပါတယ်တပတ်စာတဲတော့ရတရားကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ကြံရည်နှစ်ခွက်အမွှေးတိုင်းနှစ်တိုင်းဖျောင်းတိုင်းနှစ်တိုင်းကိုကိုယုံကြည်တဲ့မေတော်တပါးပါးကိုကတ်လူပူဇော်လှူဒန်းခြင်းအဖြစ်ကံစားတာအညံ့ခိုက်ပြီးပြေပြောင်းပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ကျွန်တော်ဟောရတဲ့ဘုန်းကြီးကလည်းဘာလို့ဘာလို့ဘာလို့ဆိုရတော့ဟောလို့ရှိရင်တော့ဒီရောစနေသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှာဖြစ်ပါတယ်စနေသားသမီးရဲ့ဒီချိန်ဒီကာလမှာတော့အိမ်မှာအနေနဲ့မယ်ဗျအပြင်မှာလှုပ်ရှားသွားလာတာတွေများမယ်လွန်စွာပင်ပန်းလိမ့်မယ်နာမည်ကုန်တရင်ကြီးမယ်ဗျဩဇာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ဆုံးရှုံးစရာကိစ္စတွေပေါ်လာတတ်တဲ့အချိန်ဖြစ်တယ်။ဝေကုံကြေးကြတွေများတတ်တယ်။စီလိုပေါက်ရှာပြီးတော့ငွေတွေထွက်နေတတ်တယ်။ဒီကြားထဲမှာပဲတခိုးခိုးခံရတာလို့ကပိုက်နိုင်ခံရတာလို့လည်းကြုံလာတတ်တဲ့အချိန်ဖြစ်ပါတယ်။အထူးကိူစိုက်ပါမိမိတ်ဆွေပေါင်းတဲ့အာဤဥေဩအောင်လို့ပါလို့ပါတဲ့သူတွေကိုယ်ကောင်းကျိုးပြုတယ်၎င်းတို့နဲ့ပူးတွဲပေါင်းဆက်ပြီးလှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိဓာမဲ့နိနေနေရတော့စစစစညပါတဲ့သူတွေကိုတော့တတိဓာရှောင်ကျင်ရမယ်အချိန်ဖြစ်ပါလေဗျသာသမီမရှိသေးတဲ့သူတွေသာသမီတွေကိုဂယုဆိုင်ကမယ်အချိန်ဖြစ်ပါတယ်အဲ့တော့ပြောချင်တာကသာသမီတွေကိုလွှတ်မထားပါနဲ့နော်သာသမီရှိတဲ့သူတွေကိုပြောတာသာသမီတွေကိုလွှတ်မထားပါနဲ့ထူးသဖြင့်ခွေးတို့
ကားတို့ဂယုစိုက်တဲ့နေအခြေဖြစ်ပါတယ်။သာသမီမရှိသေးတဲ့သူကတော့သာသမီဝင်ကိရှိတယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေရှေ့ရကြုံမှာဝယ်ပါဗျ။ဂျန်နဲ့နောက်ဆက်နှစ်ပတ်သက်လို့ရန်ရှိတာလို့မျိုးရှိတယ်။ကိုယ့်ရဲ့အောင်မြင်မှုကိုယ့်ရဲ့တိုးတက်မှုကိုမနာလိုလို့တိုက်ခိုက်နှောက်ရှက်တဲ့သူစောင်းတာမြောင်းတာပြောတဲ့သူတပုတ်လေးလွင်ပြောတဲ့သူတွေရှိနေတာကိုတွေ့ရပါတယ်။ရှင်းနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတော့နှစ်ယောက်ဖြစ်တတ်ပါတယ်ဗျ။ဒီချိန်ဒီကာလမှာလွန်စွာစံပွင့်နေတာမျိုးတွေ့ရပါတယ်။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စတွေကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ဒုနာဒုက္ခလေးတွေဖြစ်တတ်တယ်။ရှင်နဲ့ပတ်သက်ဆက်နွယ်တဲ့ယောဂလေးတွေခံစားရတတ်တယ်။ဘုရားဘာသာကိုကိုယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့သတ္တတိဝမနုဿနဲ့အောင်ပြီသတ္တတိဝမနုဿနဲ့အောင်ပြီဆိုပြီးတော့တနည်းကိုပရိခွနှစ်ပတ်စိတ်ကမှာပဲဖြစ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာနိုင်ပြီးပါစဉ်ရှိပါတယ်ဗျလက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေကတော့၅ခဏတိတိငွေဝင်လာပါလိမ့်မယ်900 5000 5000 5000 3000 3500 3000 3000ဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်တပတ်စာလက်ကြီးကလာကိုညွန်ကြပြဆိုရမယ်ဆိုရင်တော့အဖြူရောင်တို့အသားရောင်တို့စင်စွဲရောင်တို့စကိုင်းဘလူးရောင်တို့ပါတဲ့ဝတ်စာတွေဝတ်ဆင်ပေးရမယ်ရတရားတစ်ခုကိုညွန်ကြပြဆိုရမယ်ဆိုရင်အုံးရည်တဖန်ခွက်ရှားဥသာသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။ရှားဥသာသမီးကဒီချိန်ဒီကာလမှာတော့ကိုယ်လှုပ်ဖို့ကြည်ရထားတဲ့အလုပ်တွေရှိတယ်ဆိုရဲတင်းတင်းလှုပ်ပါ၊အင်းတိုင်အားတိုင်လှုပ်ပါ။လောကကိုကျွေးကြော်ပြီးတော့လှုပ်။တေချာပေါက်အောင်မြင်မဲ့အချိန်ကိုရောက်လို့နေပါတယ်ဗျ။ဥသာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ထီးဖနက်၊နာရီ၊ထယ်လိပ်၊ဒေါ်လာ၊တိုက်ခန်း၊တယ်လီဖုန်းဒါတွေဝင်ပါလိမ့်မယ်ဗျ။ကောင်းတော့ဝင်ချင်းဖြစ်ပါလေဗျ။မိမိစွေပေါင်းတဲ့နေရာကခကကငါပါတဲ့သူတွေကိုပေါင်းကျူးပြူ။၎င်းတို့နဲ့တူတူပူတွဲပေါင်းဆက်ပြီးလှုပ်တဲ့လှုပ်တွေဆဆရအစင်ပြပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။တတိသားရှောင်းကြံမယ်နေနေနေရတော့ရာရလဝနာမည်ပါတဲ့သူတွေကိုတော့တတိသားရှောင်းကြံမယ်အချိန်ဖြစ်ပါလေဗျ။သာသမီနဲ့ပတ်သက်တဲ့ကိစ္စရဝေးရောက်နေတဲ့သာသမီရှိမယ်ခီးလွန်နေတဲ့သာသမီရှိမယ်နိုင်ငံခြားရောက်နေတဲ့သာသမီတွေနဲ့စာဆက်တွေလူဆက်တွေငွေဆက်တွေပြတ်တောက်နေတာမျိုးလေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်အောက်လက်ငယ်သားကတော့အဟောင်းတွေထွက်မယ်အစ်စ်တွေရောက်မယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကိုယ့်ရဲ့အတွင်းဝယ်ပါဗျကားကောင်းကားတန်ကားသစ်ကိုပိုင်ဆိုင်ရမယ့်အချိန်ဖြစ်ပါတယ်ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်ကိုမနာလိုလိုတိုက်ခိုက်နှောက်ရက်တဲ့သူတွေရှိနေတာကိုတွေ့ရပါတယ်ဗျ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အပြောင်းလဲကြီးကြီးမားမားတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်။ဖူပြောင်းလဲခြင်းဟာကောင်းသောပြောင်းလဲခြင်းဖြစ်ပါတယ်ဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မူးခြင်းမောခြင်းနှလုံးအားနဲ့ခြင်းမျက်စိစံသက်ကခြင်းအာယုံကြောအားနဲ့ခြင်းတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်။ဘုရားဘာသာကိုကိုရတဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇ္ဇာသာနာတမန်တော့အောင်ပြီဝိဇ္ဇာသာနာတမန်တော့အောင်ပြီဆိုပြီးတော့တနေ့ကိုပရိ၃ဘတ်စိတ်ကမှာပဲဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးပြောင်းလဲနေတာ80ပါဆင့်ရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးရတော့900လို့900လို့5000လို့5000လို့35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 00လို့ဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်လက်ကြီးကလာတခုကိုညွန်ကြပြဆိုရမယ်ဆိုရင်တော့ဒီညိုရောင်တို့အနီရောင်တို့ကြက်သွေးရောင်တို့ဈီးရောင်တို့ပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကံခွန်လန်းကောင်းတွေရရှိစေမှာပဲဖြစ်ပါတယ်တပတ်စာတဲတော့ရတရားကိုညွန်ကြပြဆိုရမယ်ဆိုရင်တော့အုံညွန်6ညွန်မွေးတိုင်6တိုင်ဖျောင်းတိုင်6တိုင်ကတ်လူပူဇော်လူတန်းပြီးတော့ကိုဖြစ်ခြင်းတဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ခြင်းနဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆုတောင်းပါဗျဒါဆိုရင်တော့လူကြီးမင်းတို့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ကနေအခုတခါတင်ဆက်ပေးခဲ့တာအကြောင်းအရာကတော့ဆရာကြီးထိုင်အောင်လင်းရဲ့တပတ်စာကျဲတော်ပင်ရဲ့ဟောစံကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးထိုင်အောင်လင်းရဲ့ဒီဟောစံကြီးကိုနားဆင်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ကို Subscribe မနေရလို့ဆိုရင် Subscribe လေးနှိပ်ပြီးအားပေးသွားကြပါ
ไล่เสียอาลีได้ลุกไปตัวจ้าบ่าวครับเหมียวอารมณ์เนาะจิชิดูเฉิมเฉยเฉิมปรางปองคนเนี่ยตาดิมีปองใส่ฉันน่ะจะกูจะน่ะจะเนี่ยปี่ตรงจ้าบ่าวสิอันนี้คัดเต็มไปคัดเต็มกินญาบ่าวสิใส่ตัวอะไรกูบ่ารู้ยาสนะตะลงตัวว่าได้ปี่ว่านัยญาบ่าวสิรู้แลจนเราเนี่ยไม่ได้งาฉันเนี่ยก็นี่สุดท้ายเมตตาปู่ตาไล่ไปเลยครับเหมียวอารมณ์ไม่เจื้อจุดเต็มมาเลย ว่าเช้าหน้ากูจะมีบาสิอุบายยามีกินเสวยนี้จะบาสิเจ้าเดียวไม่เจ้าเดียวเนี่ยมีอะไรจะทำว่าเช้าหน้ากูจะมีบาสิอุบายยามีกินเสวยนี้จะบาสิมีอะไรมีอะไรมีอะไรจะทำว่าเช้าหน้ากูจะมีบาสิอุบายยามีกินเสวยนี้จะบาสิชิ้นอะไรต้องยังขนาดจะทำว่าเช้าหน้ากูจะมีบาสิอุบายยามีกินเสวยนี้จะบาสิชิ้นอะไรต้องยังขนาดจะทำว่าเช้าหน้ากู